ကျွန်တော်ရဲ့ customer တွေဒီလိုချစ်စရာကောင်းတဲ့အကောင့်လေးကိုလိုချင်ကြလားအားလုံးပဲမင်္ဂလာပါကျွန်တော်ကတော့ The Last Founder ဆရာချင်းပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးကတော့အမြဲတမ်းမျက်တောင်ဆက်နေတဲ့ customer တွေအတွက်ကိုပြုလုပ်ပေးသွားမယ်ဗီဒီယိုလေးပဲဖြစ်ပါတယ်ခင်ဗျာမျက်တောင်ဆက်ပြီးတဲ့အခါမှာ customer တော်တော်များများကတန်ရှင်းမှုအားနေကြတယ် eyeliner တွေ on ကြတယ် makeup eyeshadow တွေ on ကြတယ်အဲ့တော့တန်ရှင်းမှုတွေအားနေကြတယ်ပေါ့နော်နောက်တစ်ခုအနေနဲ့မျက်ဝတ်ထွက်တဲ့ customer တွေလည်းရှိပါတယ်အဲ့တော့တန်ရှင်းမှုအားနေလာတဲ့ခါကျလို့ရှိရင်မျက်တောင်ဆက်ပြီးနှစ်ပတ်နေရင်သုံးပတ်နေဘက်တီရီးယားတစ်မျိုးပေါက်ဖွားလာနိုင်ပါတယ်အဲ့ဘက်တီရီးယားရဲ့နာမည်ကတော့ Demon Dust လို့ခေါ်ပါတယ်ဒီပြားမှာပေါက်ဖွားတဲ့ပိုးမွားဘက်တီရီးယားတစ်ခုဖြစ်ပါတယ်ပေါ့နော် customer တွေအနေနဲ့ဘာဖြစ်လာမလဲဆိုတော့ပထမဆုံးအနေနဲ့ရားရန်ခြင်းမျက်လုံးတွေအနာဖြစ်ခြင်းတို့ကိုကြုံတွေ့ရမှာပဲဖြစ်ပါတယ်ခင်ဗျာအနာတွေဖြစ်လာမယ်ဆိုရင်ပြည်ရည်တည်ပြီးတော့အခြေအနေတစ်ခုကိုဖြစ်လာနိုင်ပါတယ်ဒီအရာတွေကိုမဖြစ်ဖို့အတွက်ကိုကျွန်တော်တို့ကရှောင်ကျဉ်ဖို့လိုပါတယ်ဆောင်ရန်ရှောင်ရန်နေလဲကျွန်တော်တို့ကလေးလာပြီးတော့ artist တွေနဲ့လည်းတိုင်ပင်ဆွေးနွေးသင့်ပါတယ် artist တွေအနေနဲ့ဆိုလို့ရှိရင်လည်း customer တွေမျက်တောင်လာပြီးတော့ဆက်တဲ့အခါမျက်တောင် refill လာပြန်လုပ်တဲ့အခါမှာဆိုလို့ရှိရင် cleansing တေချာလေးလုပ်ပေးသင့်ပါတယ်ဒါမှသာလေ customer ရဲ့မျက်လုံးတွေကျွန်တော်တို့ရဲ့မျက်တောင်တွေကထိခိုက်မှုမရှိပဲရေရှည်မှာartist တွေအနေနဲ့လည်း customer ရဲ့မျက်တောင်ကိုရေရှည်မှာဆက်ပေးလို့ရမှာပေါ့နော် customer တွေလည်းရေရှည်မှာဆက်ပေးလို့ရမယ်ဆက်လို့ရမယ်အခြေအနေတစ်ခုမှာနှစ်ဦးတစ်ဖက်ကျွန်တော် balance ဖြစ်တဲ့အရာတစ်ခုကိုကျွန်တော်တို့ကရေရှည်မှာသွားလို့ရမှာပဲဖြစ်ပါတယ်ခင်ဗျာအများနဲ့မျက်တောင်ဆက်နေတဲ့ customer တွေအနေနဲ့ဒီလိုချစ်စရာကောင်းတဲ့ bacteria Demon Dust ဆိုတဲ့အကောင့်လေးကိုမလိုချင်ဘူးဆိုလို့ရှိရင်တော့ကိုယ့်ရဲ့မျက်လုံးလေးတွေကိုယ့်ရဲ့မျက်တောင်လေးတွေကို queue ဆိုင်ပေးဖို့အတွက်လိုအပ်ပါတယ်ခင်ဗျာအဲ့တော့မျက်တောင်ဆက်ပြီးတဲ့အခါမှာလည်း artist တွေအနေနဲ့မှားတဲ့ after care တွေကိုလည်းအကုန်လုံးအသေးစိတ်ကိုတွေ့မသိမ့်လိုက်ပြီးတော့လိုက်နာဖို့အတွက်နေထိုင်ဖို့အတွက်လည်းလိုအပ်ပါတယ်ခင်ဗျာကျွန်တော်တင်တန်းလေးလည်းဖွင့်ထားပါတယ်ကျွန်တော်တင်တန်းကြီးကတော့10သိန်းပါတင်တန်းကာလကတော့တစ်လပဲဖြစ်ပါတယ်ခင်ဗျာဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာကျွန်တော်ရဲ့ knowledge sharing ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့ customer တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ခင်ဗျာ